Hello မင်္ဂလာပါရှင်ဒီတစ်ခေါက်မှာတော့ချစ်စရာကောင်းတဲ့ hair brand ထိုးနည်းလေးကိုထုတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်ဒါဆိုရင်လိုက်ပြီးတော့ထိုးလိုက်ကြရအောင်နော်ပထမဆုံးစလင်းတော်လေးလုပ်လိုက်ပါမယ်စလင်းတော်လေးလုပ်ပြပါပြီဆိုလို့ရှိရင်ရှိန်3ကထိုးပါမယ်ချိန်3ကထိုးပြပါပြီဆိုလို့ရှိရင်ပထမဆုံးထိုးခဲ့တဲ့ချိန်မှာတိုင်ရှည်ထိုးပါမယ်ပြီးရင်နောက်ထပ်ချိန်3ကထိုးပါမယ်ချိန်3ကထိုးပါလို့ရှင်အဲ့ဒီနာလေးကိုမှတ်ထားပြီးတော့နောက်ထပ်ချိန်3ကထပ်ပြီးတော့ထိုးလိုက်ပါမယ်ပြီးသွားရင်ဆိုရင်မင်းတို့ကမှတ်ထားတဲ့နေရာမှာတိုင်ရှည်လေးတစ်တိုင်းထိုးလိုက်ပါမယ်ပြီးရင်နောက်ထပ်ချိန်3ကထိုးပါမယ်ချိန်3ကထိုးပြီးပါလို့ရှိရင်အဲ့ဒီနာလေးကိုမှတ်ထားပြီးတော့နောက်ထပ်3ကထိုးပါမယ်ပြီးရင်မှတ်ထားတဲ့နေရာမှာတိုင်ရှည်လေးတစ်တိုင်းထိုးလိုက်ပါမယ်အဲ့လိုပုံစံမျိုးကိုမင်းတို့12ခုပြည့်တဲ့အထိထိုးလာခဲ့ပေးရပါမယ်နော်မင်းတို့12ခုပြည့်သွားပြီဆိုလို့ရှိရင်နောက်ထပ်ရှိန်3ကထိုးပါမယ်ရှိန်3ကထိုးပြီးပါလို့ရှိရင်မင်းတို့တိုင်ရှည်ထိုးထားတဲ့နေရာမှာအမှတ်တရရေးပြီးတော့တိုင်ရှည်ထိုးရပါမယ်တိုင်ရှည်ထိုးတဲ့နေရာမှာအပေါ်မှာ3ဝင်းရှိတာကိုမင်းတို့က2ကွင်းကိုထုတ်ရပါမယ်ပြီးမင်းပြန်ပြပေးမယ်နော်အမှတရေးရေးမယ်ရှစ်ပြီးလို့ရှိရင်တိုင်ရှည်ထိုးထားတဲ့အထက်မှာအကိုထည့်ပြီးတော့ခြေစားကိုဆွဲယူလိုက်မယ်အဲ့ဒီမှာအပေါ်မှာကျိုး3ခုရှိတာကို2ခုကိုပဲဆွဲထုတ်ရပါမယ်ပြီးရင်နောက်ထပ်အမှရင်းမယ်ရေးပြီးလို့ရှိရင်အဲ့ဒီခုနကတိုင်ရှည်ထိုးထားတဲ့နေရာမှာပဲပြီးရင်မင်းတို့အမှ2ကျိုးကိုဆွဲထုတ်ရပါမယ်ပြီးမင်းတို့နောက်တစ်ခါမှလည်းပဲအဲ့ဒီအထဲမှာပဲတိုင်ရှည်ထိုးရပါမယ်တိုင်ရှည်ထိုးတဲ့အခါမှာ2ကျိုးကိုပဲဆွဲထုတ်ရပါမယ်အဲ့ဒီမှာအပေါ်မှာခြေကျိုး4ခုရှိရပါမယ်နော်4ခုကိုတစ်ခါတည်းဆွဲထုတ်ရပါမယ်ပြီးရင်ချိန်3ကထိုးပါမယ်ချိန်3ကထိုးပြီးခုနကထားရှိထိုးထားတဲ့အပေါက်မှာပဲခုနကပုံစံမျိုး3ကထိုးရပါမယ်နော်တိုင်ရှိ3နိုင်ထိုးရပါမယ်နှစ်ကျိုးကိုတစ်ခါထုတ်မယ်ပြီးရင်နောက်ထပ်အမှတစ်ခါရေးမယ်အဲ့ဒီတိုင်ရှိထိုးရတဲ့အပေါက်မှာပဲနောက်ထပ်တိုင်ရှိတဲ့တိုင်ထိုးမယ်အမှအပေါ်မှာရှိရဲ့နှစ်ကျိုးကိုထုတ်မယ်ပြီးရင်နောက်ထပ်တိုင်ရှည်ထိုးမယ်အပေါ်မှာရှိတဲ့နှစ်ကျိုးကိုထုတ်လိုက်မယ်အဲဆိုရင်အပေါ်မှာ4ခုရှိတာကိုတစ်ခါတည်းဆွဲထုတ်မယ်ပြီးရင်ချင်းတစ်ခါထိုးမယ်ပြီးရင်နောက်ထပ်တိုင်ရှည်ထိုးရတဲ့အပေါက်မှာခုနကလိုမျိုး2ခုထိုးရပါမယ်နော်မင်းတို့ဒီလိုထိုးနည်းပုံစံမျိုးကိုပဲမင်းတို့ကတိုင်ရှည်ထိုးထားတဲ့12ခုထိုးထားတဲ့အပေါက်မှာဒီလိုပုံစံမျိုးလေးတွေထိုးလာခဲ့ပေးရပါမယ်နော်မင်းတို့12ခုရသွားပြီဆိုလို့ရှိရင်တိုင်ရှိန်2ခါထိုးပါမယ်ရှိန်2ခါထိုးပြီးပါပြီဆိုလို့ရှိရင်အဲ့ဒီပထမဆုံးစနစ်နဲ့လောက်ထားတဲ့နေရာမှာတိုင်ရှည်တစ်တိုင်းထိုးပါမယ်
ပြီးရင်ချိန်3ခါထိုးပါမယ်ချိန်3ခါထိုးပြီးသွားပြီဆိုလို့ရှိရင်အဲ့ဒီခုနက2ခုလောက်ထားတဲ့အပေါက်ထဲမှာပဲရေတွေထိုးထားတဲ့အပေါက်ထဲမှာပဲနောက်ထပ်ပုံစံမျိုးအမှ2ခုကျန်2ခုရှိတာကိုဒီပထမထိုးနည်းအတိုင်းပဲเนาะထိုးရမှာပဲဖြစ်ပါတယ်အဲ့ဒီအပေါက်ထဲမှာပဲခုနကလိုပဲတိုင်ရှည်လေးတွေထိုးရပါမယ်အမှ2ခုရှိတာကိုဆွဲထုတ်လိုက်မယ်ပြီးရင်နောက်ထပ်တိုင်ရှည်တစ်တိုင်းထိုးမယ်အမှ2ခုရှိတာကိုဆွဲထုတ်မယ်စုစုပေါင်း4ခုရပြီဆိုရင်တခါတည်းဆွဲထုတ်မယ်ပြီးရင်ချိန်3ခါထိုးပါမယ်အလားကိုတစ်ခုလို့သတ်မှတ်တယ်နော်ပြီးရင်အဲ့ဒီအပေါက်ထဲမှာပဲတိုင်ချီထိုးမယ်အမှ2ခုရှိတာကိုဆွဲထုတ်မယ်ပြီးရင်နောက်တဲ့အမှ2ခုရှိတာကိုဆွဲထုတ်မယ်အဲ့လိုစုစုပေါင်းတိုင်ချီ3နိုင်ထိုးရမယ်ပြီးရင်အမှ4ခုရှိတာကိုတခါတည်းဆွဲထုတ်လိုက်ပါမယ်ဒါဆိုလို့ရှိရင်ပန်းပွင့်ပုံစံလေးတစ်ခုရပါပြီပြီးရင်ချိန်တစ်ခါထိုးမယ်ဆွမ်းနာကအတိုင်းပဲထိုးသွားရပါမယ်အဲ့လိုမျိုးကိုမင်းအဆုံးထိဖြည့်အောင်ထိုးလိုက်ခဲ့ပြရပါမယ်နော်မင်းတို့အဆုံးကိုရောက်ပြီဆိုလို့ရှိရင်ချိန်တစ်ခါတက်မယ်ပြီးရင်မင်းတို့ဖုံးမီ3ခုထိုးခဲ့တယ်အဲ့ဒီမှာ3ခုမြောက်မှာမင်းတို့ရှက်ကော်နဲ့ဆက်လိုက်ပါမယ်ပြီးရင်ချိန်တစ်ခါတက်ပြီးတော့ခြေစာကိုဖြတ်လိုက်ပါမယ်မင်းတို့ပြီးလို့ရှိရင်အနားကုတ်ကလေးလောက်ပါမယ်အနားကုတ်ကလေးလောက်တဲ့အခါမှာမင်းတို့ခဏကရှက်စနစ်နော်လေးလောက်ထားတဲ့နေရာမှာခြေစာကိုဆွဲယူပါမယ်ပြီးရင်ချိန်တစ်ခါထိုးလိုက်မယ်ချိန်တစ်ခါထိုးပြီးပါလို့ရှိရင်မင်းတို့ဒီပွင့်ဖက်လေးတစ်ခုနဲ့ဒီနံပါတ်အပေါက်ကလေးရှိမယ်ပေါ့နော်အဲ့ဒီကြားထဲမှာတိုင်တိုး4ကထိုးပါမယ်တိုင်တိုး4ကပြေးပါပြီဆိုလို့ရှိရင်မင်းတို့ဒီပွင့်ဖက်2ခုကြားမှာပေါ့နော်ပွင့်ဖက်2ခုကြားထဲမှာ6ခါထိုးမယ်နော်တိုင်တိုး6ခါထိုးပါမယ်တစ်ခါ2ခါ3ခါနောက်ကနေပြီးတော့ရှည်စာလေးတွေကိုတစ်ခါတည်းတင်သွားပါမယ်နော်မင်းတို့6ခါပြေးပါပြီဆိုလို့ရှိရင်ပွင့်ဖက်တစ်ခုပန်းပွင့်တစ်ခုနဲ့တစ်ခုကြားထဲမှာပေါ့နော်မင်းတို့ချိန်တစ်ခါထိုးပါမယ်မင်းတို့တွေကဒီမှာပန်းဒီပွင့်ဖက်ကလေးပေါ့နော်4ခုကိုတစ်ခုလို့သတ်မှတ်ပါတယ်ပန်းပွင့်တစ်ပွင့်လို့သတ်မှတ်တယ်ပေါ့နော်ဒီပွင့်ဖက်2ခုကြားထဲမှာကြတော့6ခါထိုးရပါမယ်တိုင်တိုး6ခါထိုးမယ်တိုင်တိုး6ခါပြေးလို့ရှိရင်မင်းတို့တိုင်တိုးတစ်ခါထိုးမယ်နော်အဲ့လိုမျိုးကို6ခါထိုးမယ်တစ်ခါထိုးမယ်အဲ့လိုမျိုးကိုထိုးသွားပြရမယ်နော်ဒီအဆုံးထိထိုးသွားပြရပါမယ်မင်းတို့အဲ့ဒီမှာအဆုံးကိုရောက်ပြီဆိုလို့ရှိရင်မင်းတို့တိုင်ရှည်ထိုးထားတဲ့နေရာနဲ့မင်းတို့တိုင်ရှည်3နိုင်ထိုးထားတဲ့နေရာမှာအပေါက်ကလေးတစ်ခုရှိတယ်အဲ့ဒီအပေါက်ကလေးထဲမှာတိုင်တိုး4တိုင်ထိုးရပါမယ်နဲ့3 4ပြီးရင်မင်းတို့နောက်ထပ်တစ်ပေါက်မှာတိုင်တိုး3နိုင်ထိုးရပါမယ်
ပြီးရင်မင်းတို့ဒီဘက်တစ်ချမ်းကလိုပဲတိုင်ရှိ6တိုင်ထိုးမယ်ပြီးရင်တိုင်တိုးတစ်တိုင်ထိုးမယ်အဲ့လိုပုံစံမျိုးကိုမင်းတို့ပထမဆုံးထပ်ပြီးတော့ထိုးခဲ့တဲ့နေရာရောက်တဲ့အထိထိုးလာခဲ့ပေးရပါမယ်နော်ပြီးမင်းတို့အဆုံးသတ်ဖို့အတွက်တိုင်တိုး2တိုင်ထိုးပါမယ်တိုင်တိုး2တိုင်ထိုးပြီးပါပြီဆိုလို့ရှိရင်မင်းတို့ပထမဆုံးထိုးခဲ့တဲ့တိုင်တိုးမှာရှက်ကော်လေးနဲ့အဆုံးသတ်ပါမယ်ပြီးမင်းတို့ခေါင်းပတ်ဖို့အတွက်ကြိုးလေးထိုးပါမယ်ပြီးမင်းတို့တွေချင်းထိုးပါမယ်နော်ချင်းရတော့ကိုလိုချင်တလောက်အရှည်ကိုထိုးလို့ရပါတယ်ကိုလိုချင်တလောက်အရှည်ကိုရပြီဆိုလို့ရှိရင်ဆက်ပြီးတော့တွေးပါမယ်မမေကတော့အရှည်25လောက်ထိုးထားပါတယ်เนาะချင်း25လောက်ထိုးထားပါ25 30အထိထိုးလာခဲ့လို့ရပါတယ်ပြီးလို့ရှိရင်မင်းတို့ကိုလိုချင်တဲ့အရှည်ရပြီဆိုလို့ရှိရင်နောက်ထပ်ချင်း3ကထိုးမယ်ချင်း3ကထိုးပြီးပါပြီဆိုလို့ရှိရင်မင်းတို့ဒီမှတ်ထားတယ်ကိုမှတ်ထားတဲ့နေရာမှာဆနာကလိုပဲပန်းဝင်လေးတစ်ပွင့်ပန်းဝင်လေးထိုးပါမယ်ပေါ့နော်ဒီပန်းဝင်ထိုးနေတိုင်းလေးပဲထိုးရပါမယ်ပြီးရင်အဲ့ဒီအပေါက်ထဲမှာပဲအမရှိရဲ့နှစ်ကြိုးကိုထုတ်လိုက်မယ်ပြီးလို့ရှိရင်အဲ့ဒီအပေါက်ထဲမှာပဲတခါထိုးမယ်အမရှိရဲ့နှစ်ကြိုးထုတ်မယ်အမ4ကြိုးရှိမယ်ဆိုလို့ရှိရင်တခါတည်းဆွဲထုတ်လိုက်မယ်ပြီးလို့ရှိရင်ချင်း3ကထိုးမယ်ပြီးအဲ့ဒီအပေါက်မှာပဲစောနာကလိုပဲတိုင်ရှည်လေးတွေနှစ်ကြိုးကိုတစ်ခါထုတ်နှစ်ကြိုးကိုတစ်ခါထုတ်နဲ့4ကြိုးရပြီဆိုလို့ရှိရင်တစ်ခါတည်းဆွဲထုတ်အဲ့လိုပြီးလို့ရှိရင်ချင်း3ကထိုးမယ်ပြီးလို့ရှိရင်စောနာကလိုပဲ4ခုပြည့်တဲ့အထိထိုးလိုက်ခဲ့ပေးရပါမယ်နော်4ခုပြည့်ပြီဆိုလို့ရှိရင်မင်းတို့ချင်းတစ်ခါထိုးပါမယ်sorry မင်းတို့ချင်း3ကထိုးမယ်ချင်း3ကပြုတ်ပြီးချင်းမင်းတို့ဒီအဲ့ဒီအပေါက်ထဲမှာပဲချက်ကော်လေးနဲ့အဆုံးသတ်လိုက်မယ်ပြီးရင်ချင်းတစ်ခါထိုးပြီးတော့မင်းတို့အရှည်စားကိုဖြတ်လိုက်ပါမယ်ဒီမှာရှည်စားလည်းနည်းရှည်လေးဖြတ်ပေးပါနော်ဘာလို့လဲဆိုတော့ရှည်စားလေးကိုတင်ရမှာမို့လို့ပါပြီးမင်းတို့အကလေးနဲ့ရှည်စားကိုတင်ပါမယ်ပြီးမင်းတို့မလားတဲ့အဖက်မှာရှည်စားကိုတင်လိုက်ပါမယ်နော်ရှည်တင်တာကတော့ကိုစင်ပြီးသူလိုပဲတင်လို့ရပါတယ်နောက်ထပ်တစ်ဖက်ကိုပဲဒီလိုပုံစံမျိုးပဲထိုးရပါမယ်နော်အခုဆိုရင်တော့ချစ်စရာကောင်းတဲ့ hair brand လေးရပါပြီလိုက်ထိုးလို့အဆင်ပြေမယ်လို့မျှော်လင့်ပါတယ်နောက်ထပ် tutorial လေးတွေပေးမှာမို့လို့မင်းအကောင့်ကို like and follow လုပ်တော့ပေးကြပါအောင်နော်